အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့နောက်ထပ် copywriting နဲ့ပတ်သက်တဲ့ AIDA method ကိုထပ်ပြီးတော့ပြောင်းပေးသွားမှာဖြစ်ပါတယ်ဒီ AIDA method ကိုတော့ကျွန်တော်တို့ selling formula လို့လည်းခေါ်ကြတာရှိပါတယ်ဒီ AIDA method ကိုစပြီးတော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပထမဆုံးလူတွေရဲ့ behavior ကိုနားလည်ဖို့အရေးကြီးပါတယ်ဒါကိုဘာလို့ပြောလဲဆိုလို့ရှိရင်ဒီပုံလေးကိုကြည့်ကြည့်ပါဒီပုံလေးမှာမြင်တွေ့ရတဲ့အတိုင်းပထမဆုံး A ဆိုတာကတော့ awareness ကိုပြောတာဖြစ်ပါတယ် awareness အပြင်ကို attention ဆိုပြီးတော့လည်းထပ်ပြီးတော့ကျွန်တော်တို့အနေနဲ့မှတ်ထားလို့ရပါတယ် awareness ကများလေးကိုကြည့်မယ်ဆိုလို့ရှိရင်ဒီ awareness ကကျွန်တော်တို့ရဲ့ Facebook post မှာရှိတဲ့ပုံလေးကိုညွှန်နေတာကိုတွေ့မြင်မှာဖြစ်ပါတယ်ဒါကိုဘာလို့ပြောတာလဲကျွန်တော် Facebook မှာနေ့စဉ်ပုံတွေအများကြီးတင်နေတာရှိပါတယ် post တွေအများကြီးရေးနေတာရှိပါတယ် video တွေအများကြီးတက်နေတာရှိပါတယ်ဒီနေရာမှာကျွန်တော်တို့အတွက်ပထမဆုံးအရေးကြီးတာကတော့ကျွန်တော်ရဲ့ post ကလူအများကြားမှာစွဲဆောင်မှုရှိနေဖို့လိုပါတယ် attraction ရှိနေဖို့လိုပါတယ်ဒီအရာရဲ့ပထမအစားကကျွန်တော်တို့ကတော့ပုံဖြစ်ပါတယ် video ဆိုရင်လည်း video ရဲ့အစားလေးကကျွန်တော်ရဲ့ပထမဆုံး awareness ဖြစ်ပါတယ်ကျွန်တော်နေ့စဉ် social media ကိုအသုံးပြုကြပါတယ် Facebook ကိုကျွန်တော်တို့လမ်းမလေးနဲ့တော့လည်းကောကျွန်တော်လက်ညှိုးလေးနဲ့တော့လည်းကောကျွန်တော်တို့အမြဲတမ်းဒီလိုမျိုးလေးပို့ပြီးတော့သုံးနေကြတာရှိပါတယ်ဒီလိုမျိုးသုံးနေတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ post ပေါင်းများစွာကျွန်တော်ရဲ့ new feed မှာတက်နေပါတယ်ဒီလိုတက်နေတဲ့အချိန်မှာကျွန်တော်တို့လက်မလေးဒီရက်သွားဖို့အချိန်ဒီ2စက္ကန့်လောက်ပဲအချိန်ရပါတယ်ဒီ2စက္ကန့်ဒီဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ post တွေကိုကြောသွားတယ်ဒီအချိန်မှာကိုစိတ်ဝင်စားမဲ့ post ကိုကြားလို့ရှိရင်ကျွန်တော်တို့လက်မလေးရက်သွားပါတယ်လက်ညှိုးနဲ့သုံးရင်လက်ညှိုးလေးရက်သွားတာကိုသတိထားမိမှာဖြစ်ပါတယ်ဒီအချိန်မှာပထမဆုံးကျွန်တော်တို့ဘာလို့ရက်သွားလဲဆိုလို့ရှိရင်ကျွန်တော်ရဲ့မျက်လုံးကဒီတင်ထားတဲ့ post တစ်ခုရဲ့ပုံကိုအရင်ဆုံးစိတ်ဝင်စားသွားလို့ဖြစ်ပါတယ်ဒါကကျွန်တော်တို့ဇင်အောင်ရခြင်းရဲ့ပထမဆုံး step ခြေလှမ်းတစ်ခုဖြစ်ပါတယ်ဒါကို awareness လို့ခေါ်ပါတယ် attention လို့ခေါ်ပါတယ် AIDA method ဆိုရင်တော့ A ဆိုတဲ့စကားလုံးဖြစ်ပါတယ်ကျွန်တော်ပြောတာကိုမယုံဘူးဆိုလို့ရှိရင်သင်ကိုယ်တိုင်အခုပဲ photo လုပ်ဖို့ယူပြီးတော့ဒီလိုမျိုးလေးပို့ကြည့်ပါတတိမထားမိတဲ့အချိန်မှာလည်းဒီအကြောင်းလေးကိုပြင်ဆင်စားကြည့်ပါသင်ဒီလမ်းမလေးနဲ့လည်းပို့နေမယ်ညညိုးလေးနဲ့လည်းပို့နေမယ်ဘယ်လိုပဲလုပ်ချိန်တစ်ခုမှာသင်စိတ်ဝင်စားတဲ့ post လေးကိုရောက်သွားလို့ရှိရင်2စက္ကန့်အချိန်ရပါတယ်ဒီ2စက္ကန့်လေးအတွင်းမှာရက်သွားပြီဆိုလို့ရှိရင်သင်ဟာဒီပုံကိုကြည့်မိရတာဖြစ်နေတာကိုသတိပြုမိပါလိမ့်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ပုံကိုတော့ကြိုက်လို့ခဏရက်သွားပြီဒီချိန်မှာကျွန်တော်တို့မျိုးလုံးဒီအလကားမနေပါဘူး I လို့ခေါ်တဲ့ interest ဖြစ်ပါတယ် interest ဆိုတဲ့စကားလုံးကဘာကိုပြောတဲ့လဲဆိုလို့ရှိရင်ကျွန်တော်တို့မျိုးလုံးကဒီ post ရဲ့ပုံမှာတင်ထားတဲ့ title ကိုတွားကြည့်တာဖြစ်ပါတယ်ဒါက interest ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်လူရဲ့ behavior အရာပုံကိုကြည့်တယ်နောက်တစ်ခုအနေနဲ့မျက်လုံးကခေါင်းစဉ်တွေကိုပြည့်ဖက်လိုက်တယ်ဒီသဘောကဖြစ်ပါတယ်ဒါကြောင့်မို့ headline ရင်းကဘယ်လောက်အရေးကြီးတဲ့ဆိုလို့ရှိရင်ပထမဆုံးအနေနဲ့ပုံကိုရက်သွားတာနဲ့ဒုတိယမြောက်ကျွန်တော်တို့အလုပ်လုပ်တဲ့ system ဒီဒါတိုက်တယ်ကိုတောက်ဖက်တာဖြစ်ပါတယ်ဒီနေရာမှာကိုယ့်ရဲ့တိုက်တယ်ဒီလူတွေဆွဆောင်မှုရှိအောင်လူတွေကိုဆွဆောင်နိုင်အောင်ရေးသားမထားဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ post ကိုဆက်ပြီးတော့မကြည့်တော့ပါဘူးလက်မလေးနဲ့နောက်ထပ်တဲ့ post ကိုကျွန်တော်တို့ဆက်ပို့လိုက်ပါပြီဒါဆိုရင်တင်ဒေါ်လာတွေဘယ်လောက်ပေးပြီးတော့ပဲ Facebook မှာကြော်ညာတင် post ကတင်ပစ္စည်းကရောင်းရမှာမဟုတ်ပါဘူးဒါကြောင့်မို့ title ရေးလေးဒီအရန်ကိုအရေးကြီးပါတယ်โอเคဒါဆိုလို့ရှိရင်ပုံကိုလည်းကိုကကြိုက်သွားပြီဒုတိယမြောက်မျက်လုံးက title ကိုကြည့်တဲ့အချိန်မှာလည်း title လေးကစိတ်ဝင်စားဖို့ကောင်းနေပြီနောက်တစ်ချက်အနေနဲ့ကျွန်တော်တို့အနေနဲ့ဘာဆက်လုပ်လဲဆိုလို့ရှိရင်ဒီလို့ခေါ်တဲ့ desire ဖြစ်ပါတယ်ဒီပထမဆုံးစီမိုးလေးမတိုင်ခင်မှာမြင်ရတဲ့စာကြောင်းတွေကိုအရင်ဖတ်ပါတယ်ကျွန်တော်တို့ကိုယ်နဲ့ရေးတာရင်ကိုယ်နဲ့လေးကိုအရင်ဖတ်တာဖြစ်ပါတယ်ဒီနေရာမှာလည်းကျွန်တော်တို့စီမိုးတွေကိုပေါ်နေတဲ့စာလေးတွေအရင်ကိုအရေးကြီးပါတယ်ပထမဆုံးကျွန်တော်တို့ရဲ့ first sketching ဖြစ်ပါတယ်โอเคဒီထိကျွန်တော်တို့ရဲ့ process တွေကအရင်ကိုအဆင်ပြေချုံးပွေသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘာလို့လဲဆိုလို့ရှိရင်စီမိုးကိုနှိပ်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ content creation ဘယ်လို theory နဲ့ပဲရေးတာ copywriting တွေဘယ်လို formula နဲ့ပဲသုံးတာ customer ကကျွန်တော်တို့ရေးတဲ့စာကိုဖတ်ရမှာဖြစ်ပါတယ်ဒီအချိန်မှာလည်းကျွန်တော်ရှေ့မှာပြောခဲ့တဲ့ theory တွေနည်းလမ်းတွေအတိုင်းကျွန်တော်တို့ဒီ content တစ်ခုကိုတေချာစနစ်တကျ sequence ကြဖန်တီးနိုင်မယ်လူတွေကိုစွမ်းဆောင်မှုရှိတဲ့ content တွေအရေးအသားတွေ formula တွေကိုသုံးပြီးတော့ step by step သူတို့ရဲ့ behavior တွေကိုတွေးပြီးတော့ရေးထားမယ်ဆိုလို့ရှိရင်တင့် content ကိုဖတ်ဖို့ရာခိုင်နှုန်းပိုများပါတယ်โอเค content ကိုလည်းဖတ်ပြီးတော့ emotional နဲ့ action တစ်ခုလည်းရမယ် passion နဲ့ကြာနေရဆိုလို့ရှိရင်သူတို့ဒီ product or service ကိုဝယ်ဖို့စပြီးတော့စိတ်ဝင်စားလာပါပြီဒီလိုဝယ်တဲ့အချိန်မှာကျွန်တော်တို့အများနဲ့ပြောနေကြရှိတဲ့ CTA လို့ခေါ်တဲ့ call to action ကိုကျွန်တော်ရဲ့ post အောက်ဆုံးမှာတေချာလေးထည့်ထားဖို့အရေးကြီးပါတယ်ဒါမှသာဒီ post ကိုဖတ်ပြီးလို့ရှိရင်သူတို့ကဘာဆက်လုပ်ရမှာလဲဝယ်ရမှာလားဝယ်ဖို့အတွက်ကတော့ဘာလို့ဆိုထားလဲ offer တွေပေးထားတဲ့အနေအထားမှာကျွန်တော်တိုင်း offer တွေပေးထားလားကျွန်တော်တို့ရောက်ကုန်ပစ္စည်းတွေကိုအမြန်
လက်ဦးကျွန်တော်တို့ပြောထားတာနောက်တစ်ခုအနေနဲ့ discount တွေပေးထားတာဒါ free join ခိုင်းတာလားဒီလိုအနေနဲ့ကျွန်တော်တို့ဒီ CTA ကိုတက်ကြလေးတေချာထည့်သွင်းပေးဖို့လိုအပ်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင် process တစ်ခုလုံးကချုံးမွေသွားပြီဖြစ်တဲ့အတွက်ဆက်မအနေနဲ့ဈေးဝယ်မယ်ဆိုရင်လည်းဒီ link လေးကိုနှိပ်ပြီးတော့ဝယ်မယ်ဖုန်းဆက်ရမယ်ဆိုရင်လည်းဒီဖုန်းနံပါတ်လေးကိုနှိပ်ပြီးတော့ဆက်ပြီးတော့ကျွန်တော်တို့ရဲ့ CTA ကလည်းလုံးဝ process အောင်မြင်သွားမှာဖြစ်ပါတယ်ဒါမှသာကျွန်တော်တို့ဒီရောင်းရမှာဖြစ်ပါတယ်ဒါကတော့ Facebook မှာကျွန်တော်တို့တွေဒေါ်လာတွေဘယ်လောက်ပဲသုံးတော့ boost တွေဘယ်လိုပဲထိုးထိုးဘယ်လိုကျွမ်းကျင်တဲ့ service ဒါ boost ဆိုးပေးတဲ့သူတွေကိုပဲတင်တင်ထားတဲ့ post ရဲ့ဒီ post နောက်တစ်ခုအနေနဲ့ headline နောက်တစ်ခုအနေနဲ့ကျွန်တော်တို့က desire လို့ခေါ်တဲ့ content ရေးထားတဲ့အပိုင်းနောက်တစ်ခုက content ဖတ်ပြီးဝိုင်းအောင်က action လို့ခေါ်တဲ့ဒီ CTA ကိုသိချာမလုပ်ထားဘူးဆိုလို့ရှိရင်ဈေးရမကောင်းတာတော့ service သမားတွေကြောင့်မဟုတ်ဘဲနဲ့တင် content နဲ့ပုံ design တွေကလိုအပ်ချက်ရှိနေလို့ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တွေဒီပုံတစ်ပုံကိုဘယ်လိုဆွဲမလဲ headline ကိုဘယ်လိုရေးမလဲ content ကိုကျွန်တော်ဘယ်လိုဖန်တီးမလဲ CTA ကိုဘယ်လိုစနစ်တကျထည့်မလဲဆိုတာတွေကိုတော့သိမယ်ဆိုလို့ရှိရင်တော့ရောင်းရမှညာခိုင်တော့တက်လာစေမှာဖြစ်ပါတယ်ဒီ post လေးမှာအားလုံးသတိထားမိမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ process တစ်ခုလုံးကိုစတင်အစပြုခဲ့တာမှာတော့ကျွန်တော်တို့တင်ခဲ့တဲ့ post ရဲ့ပုံလေးဖြစ်ပါတယ်ဒီပုံလေးကဆွတ်ဆောင်မှုရှိမှာကကျွန်တော်တို့ဒီပုံလေးဒီဆွတ်ဆောင်မှုရှိမှာက awareness state attention state ကိုရပြီးတော့ဒုတိယမြောက်ဖြစ်တဲ့ဆိုတဲ့ interest ဖြစ်တဲ့ headline ကိုတွားပြီးတော့ဖတ်မှာဖြစ်ပါတယ် headline မှာကျွန်တော်ထပ်ပြီးအဆင်ပြေလို့ရှိရင် desire လို့ခေါ်တဲ့ကျွန်တော်တို့ရဲ့ content ကိုဖတ်မှာဖြစ်ပါတယ် content ကိုဖတ်ပြီးလို့ရှိရင်လည်းသူတို့တွေကိုဝယ်ချင်တဲ့ဖြစ်အောင်ဒီ service ကိုယူချင်တဲ့ဖြစ်အောင်တိုးဆော်ထားတဲ့ CTA တွေပါမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ content နဲ့ကျွန်တော်တို့ရဲ့ post တစ်ခုကပြည့်စုံတယ်လို့အကြံဉာဏ်ပြောလို့ရမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့ ANDA formula လေးကိုအားလုံးနားလည်သဘောပေါက်သိရှိမယ်လို့ယုံကြည်ပါတယ်ဒီ formula လေးကကျွန်တော်တို့ရဲ့လူရဲ့ behavior တွေနဲ့ချိတ်ဆက်ပြီးတော့ဆောင်ရတာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ social media တွေဘယ်လိုပဲ platform တွေပြောင်းပြီးတော့ပဲသုံးတဲ့သူတွေဒီလူတွေပဲဖြစ်ပါတယ်။ဒါကြောင့်မို့လူတွေဒီသူတို့ရဲ့ behavior အတိုင်းပဲအများအားပြုမှုနေထိုင်ဆောင်ရွက်တာကိုတော့သတိပြုဖို့လိုအပ်ပါတယ်။ Okay ဒီ AIDA လေးကိုတည်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ post တွေတင်တဲ့အချိန်မှာအခုပစ္စည်းတွေရောက်တယ်အခုချက်ချင်းရိုက်တယ်မနေ့ပြန်ကျွန်တော်တို့ကပူစားပေးအပ်တယ်ကိုယ်တိုင်ပူထိုးတယ်မရောင်းရဘူး Facebook မှာကျွန်တော်တို့ post တွေတင်ပြီးတော့မေးတယ်ဒါတွေဆိုရင်လည်းတဲ့အတွက်သိကြတဲ့အဖြစ်ကိုရမှာမဟုတ်ပါဘူးကျွန်တော်ပြောတဲ့ဒီ AIDA formula လေးနဲ့ဒီ၄ချက်ကိုစနစ်တကျလေးပြင်ဖို့ဒါအကြံပြုပြဝေးနဲ့ဒီ video လေးကိုအဆုံးသတ်လိုက်ပါတယ်အားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ